ကျွန်တော်တို့အားလုံးကဘာသာမတူပေမဲ့လည်းမေတ္တာဆိုတဲ့အရာတူညီကြတယ်မေတ္တာဆိုတဲ့အရာနဲ့ကျွန်တော်တို့ပေါင်းသင်းနေထိုင်ရတယ်ဖြစ်တယ်နော်ဒူးတကောတူခေမဥညီမှုတူတူကိုနော်လေးစားသမှုကြည်ရှုစောင့်ရှောက်မှုအားဖြင့်ကျွန်တော်တို့ဒီဒုက္ခတဲ့စခန်းကြီးဟာเนาะအနည်း40အနည်း40အဲချစ်တော်ရောက်ရှိတော်မှာဖြစ်တယ်ဟေးဘက်ကရေကနော်တော့ကျွန်တော်မော်လစ်ဒီမခုဒါပစ်လက်ထာတလာကီယာဘရဒေါ်တို့ချိုးဒီလိုဒီတို့ခေလာစရဆူစရဘဟေးနာဒီကရာကျွန်တော်မော်လစ်ဒီမခုချီရောက်လာပေကဲကြောင်မေကြောင်ပေးတို့မို့ရပ်ပေးတို့ကြောင်ပေးတက်လဲရဲတို့ကြောင်ပေးတက်လဲတော့အာခုနဲ့တနာတာချာပြစတို့ဒီတို့ဖေးစတို့ဟိအာတော်လဲရောဘုမနေသူသာစတို့ကီယာအာကြောင်ရပေးကူစီရောစကားကြောင်ရတဲ့မော်လေဒီမဟုတ်ဒါမေကြောင်ပေးတို့ကြောင်ပေးတက်ရဲတို့ခေပြရတော့တို့မို့ရဲဒါပေဒီဖက်ကိုအပေါ်အတလီဘက်ကိုပင်းရတပါဆိုရမာအိုးကိုလူလူပင်းမဘေးကလက်သားလာကိစတို့ဒီတော့ဖဲမဲကိုလူလူဆိုစံနေအပင်းရတော့ကြောက်ရစီရောလာပြတာမမေကြောက်ပေးစီရောလာပြဖို့ပြလာမဲမှာအခရခရမောကျာဝီကောမောကျလာနော်ဘာလားဒီကိစီရောလာကြောက်ရဘောတနာတနာနာမှာပင်းလူမျိုးပတ်ဆိုပတရေးပတ်တယ်မပတ်တယ်လို့ဘတ်တနာကိစရကကြောက်ရကျောင်းရဲမိကျော်ပေးပေးဟုတ်တော့ကအဲမှာသူစနေနေပြရတာပြတဲ့ချက်တော့ပေါ့လို့စပေးကကျောင်းရဲပြီးကျောင်းရဲကတော့ပေးပေးကရဲဟိုတိုင်ခုခြေတော့ဘူးလေတော့လာတော့တော့ပြောမမဲ့တဲ့ကိဟဲ့နမပြီးတော့ဟိတို့ဖေးဆိုတော့တော့တို့ချူလောပါတော့ပါချူလောချဲလောပါမြောက်ကြည့်ခုနာလားအချာနေပြသူစနေပြအာပြီးပြီးသေးဘူးတော့တော့တော်လဲတော့တော့တော့ပြတော့မရှိဘူးတော့ပြောတဲ့ပြလီမောက်သူပြလီဦးတဲ့ပြလီဦးသူပြလီလာစရာဆူရာပြေချပါရမလားစကီမခုမိချော်ပဲအာပြီးစစ်ပြတော့နာမိချော်ပဲဖုတ်ပဲလာတို့တဲ့ပြမှုပြဖေးစကေဒူရခုစေးဘာလို့ကားလာချော်ရမလားစကီမခုစရောလာပြေးမိချော်ပဲကြက်ပဲတော့ပြတာရဲတော့ပြတာတော့နေနော်ညီတော်ညီပေတော့ပါတီကန်တော့ပဲပြစီရောနော်တပည့်ကျစားရပြင်မယ်ဟေးကျောင်းနဲ့တော့ဘာနော်ကွာ A glass of water that's filled to the top. Eventually one drop will cause the water to overflow. So never think that your small acts of love don't make a difference, because they do. And so the gatherings like this today, they make a difference in the lives of so many.St. John Paul II once said, when he talked about interreligious dialogue, that we must come together as men and women of different faiths, not to talk about what separates us, but the things that do bring us together, the things that we have in common, especially young people, peace, our hope for a better world. Today, as we come together,I think it is important that we pray the prayer of St. Francis. St. Francis very well recognized the importance of peace, and he also realized that we could not depend on politicians, we could not depend on kings or sultans at the time, we could not depend on armies to bring about peace. But it is by self-forgetting that one finds, it is by forgiving that one is forgiven, it is by dying that one awakens to eternal life.In the name of the Father, and of the Son, and of the Holy Spirit.
ချင်းချင်းရဲ့ရှေ့တခင်ဥဖျာသခင်တပည့်တော်တို့ရဲ့ဆွတ်တောင်းတန်ကိုနားညောင်းတော်မူပါတပည့်တော်တို့သည်မိမိတို့၏အစွမ်းနဲ့မိမိတို့၏လက်နက်များဖြင့်ပฏิပက္ခများကိုနှိပေါင်းများစွာဖြည့်ရှင်းနေကြပါသောကြောင့်ရန်လိုမှုတွေးမြေကြမှုအသက်ပေါင်းများစွာဆုံးရှုံးမှုနဲ့ မြုံလင့်ချက်ပြတ်တော်မှုစတော်အမောင်တို့နဲ့သာကြုံတွေ့နေခဲ့ရကတပည့်တော်တို့ရဲ့ကြိုးစားအားထုတ်မှုများမှာအချင်းနေဖြစ်ခဲ့ကြရပါ၏။ဥပယသခင်တပည့်တော်တို့ကိုကူညီရန်ကြွလာတော်မူပါတပည့်တော်တို့အားငြိမ်းချမ်းခြင်းကိုပေးတော်မူပါငြိမ်းချမ်းခြင်းအကြောင်းကိုသင်ကြားပေးတော်မူပါ ငြိမ်းချရခီလန်းစင်၌ပဲ့ပြင်တော်မူပါတပည့်တော်တို့၏မျက်စိများနှင့်နှလုံးသားများကိုဖွင့်ပေးတော်မူပါနောက်နောက်မိသည့်အခါမျှစစ်မဖြစ်ရစစ်ပွဲ၌အရာရာသည်အရှုံးသာသည်ဟုပြောဆိုနိုင်ပါစေငြိမ်းချမ်းခြင်းရရှိရန်လက်တွေ့လှုပ်ဆောင်နိုင်ကြစေတော်မူပါ ဖရာသခင်အဗရာဟံ၏ဖရာပရောဖက်တို့၏ဖရာချစ်ချင်းမြတ်တာတို့၏ဖရာကိုရောသည်တပည့်တော်တို့ကိုဖန်ဆင်းတော်မူ၍လူသားအချင်းချင်းညီကိုယင်းမောင်နှမစိတ်ဖြင့်အတူရှင်တွဲနေထိုင်ရန်ဖိတ်ခေါ်တော်မူခဲ့ပေသည်